เนี่ยเนี่ยชิงกันเราจะน้องว่าต้องมาเลยว่าเราไม่ชิงวิ่งพี่เราไม่ก้าวไม่สวยสิ่งนี้ก็เราไม่ไปกันแล้วตัววันนั้นมาเลยลูกก็อาก็ซาลงเงินพี่นี่จะมาอีกตัวเลยโอ้ท้ากูไปเจอลงเงินมูลูอาพี่พี่ทำบ่แล้วมาเต้นนี่เนี่ยเราไม่จะน้าว่าพี่ชิงมาชิงไม่ต้องไปมาเลยจ้ะชิงไม่ต้องไปเที่ยวอะไรจังหวะจะน้องทำงานไปวันนี้จะมาบุทำงานก็ต้องมีเงินก็ต้องมาบุคนก็ต้องมาเลยเอเดี๋ยวมามีเงินจะรอ อีแปลว่ามึงเนี่ยมากระทำมาดีดีจริงนะครับที่ก็ได้อะไรมาเยอะสิ่งนี้ต้องพี่เอาเลยมีเพื่อนสิ่งนี้ครับเอ้ยคนที่คนที่คนนี้รู้แต่ไม่ได้จีบมาบัวเลยจะรู้ที่ไหนบ้างแล้วคนที่คนนี้รู้จะรู้คลีดีอยู่ที่นั่นปีเดียวที่ไหนบ้างที่นั่นที่อะไรจังหวะรู้คลีดีเช่นกระทำดีอยู่สนิทจะเข้าไปตัวเองที่รู้สิมันที่รู้เยี่ยสิ่งนี้คุยกันนี่เราไม่รู้เลยแล้วที่ติงเราเรื่องที่ไหนบ้าง ก็ได้รู้จำนวนในประเทศไม่สูงปานนี้แต่ก็จะมีเจเนอเรชันที่อุ้มมาเจเนอเรชันที่ที่ไหนที่ไหนจะมีอยู่บ้างแล้วที่ไหนประมาณเท่าไรจะมีอย่างที่นั่นมาเช่นมาดีเรื่องนี้คือซาตาลุยอ๋อเซนปีอ๋อจีเอวีจะจำนวนที่เชื่อชื่อลงก็เพียงอยู่เท่าไรบ้างเอลูเว่แบงก์ลูรีดีเรื่องที่เว่เช่นมาดีเดี๋ยวพวกเราจะรู้ว่ามีตัวที่เราจะรู้ว่าแบบที่นานนี่เนี่ยเราจีเอวีเท่าไรบ้างแล้วเราไปเลยก็ได้เป็นที่พิเศษอะไรเลยคลีดีสมัยก็ได้ไม่ใช่เ
ကစားလို့ရနိုင်မယ်အဲအမေလို့တဲ့ပြောကဘန်ဂလူးဒေးမှာသူတင်နေခြင်းနဲ့စကားပြောနိုင်မယ်အဲ wifi တော့ရင်ပို့တော့ရင်လည်းတုံးနေမှာမလို့လည်းပေါ့တော့ဇာလို့လည်းချင်းကရင်ကတ်မယ်အဲကြိုင်ဝဲတွေချင်းချင်းနေမယ်တစ်ဖက်တောက်ရင်တောက်မယ်အဲ့လိုကြီးရတာပါအဲ့တော့မှနောက်ထပ်စာကြည့်တိုက်ဒီထဲမှာဖွင့်ဖို့အစီအစဉ်ထားပါတယ်စာကြည့်တဲ့ထဲရဲ့တောင်းရတော့ကျွန်တော်တို့အဓိကတော့ကျွန်တော်ကိုယ်တိုင်လည်းစာဖတ်တာကိုဝါသနာပါတယ်ငငယ်လေးကလေးကကျွန်တော်မျိုးရတယ်ကစာဖတ်တာလည်းပဲအားပေးရတယ်ဒီကလေးလည်းစာဖတ်ပြရတော့ဒီလိုလာတဲ့လူတွေလည်းအဲစာကြည့်တဲ့အရွယ်တကူရှိရတဲ့စာဖတ်ပြပါမယ်ဆိုတော့ဒီနေ့လည်းတော့ခဲ့တာပါဘာကြီးလုဆောင်မလဲဆိုတော့အဓိကတော့ဒါကြီးတစ်ခုလုံးကောင်းနေတယ်ပေါ်ခဲ့တာကတော့ကျွန်တော်ရဲ့ဆန္ဒပဲကျွန်တော်ဖြစ်နေတဲ့ဆန္ဒတွေကလုံးကောင်းလို့ခဲ့တာပါကျွန်တော်ဖြစ်နေတဲ့ဆန္ဒတွေဆိုတော့ဥပမာကျွန်တော်မိသားစုအဲဒီထဲကိုရောက်လာမယ်အဲကျွန်တော်ကချင်းကပ်မယ်ချင်းဝါလာပါတယ်ချင်းကပ်တယ်အဲလိုတပည့်ကြိုက်တဲ့အတွက်ကျွန်တော်တပည့်တော့စာဖတ်တော်ကတော့စာကြည့်တော့စာဖတ်မယ်ချင်းမခပ်ဖြစ်တဲ့အချိန်မှာအပြင်ကျွန်တော်တို့မိတ်ဆွေပေါင်းတဲ့ငယ်ငယ်တွေအေးစေးလူတွေလောက်ဘက်မှာပြောနေကြရတယ်ပြီးရင်ကျွန်တော်တို့ကလေးတွေကလည်းကစားဝန်းထဲမှာစော့နေတယ်အဲအဲ့တော့မို့ဆိုရင်ကျွန်တော်တက်စီပြီးတယ်ကျွန်တော်မိသားစုတက်စီပြီးတယ်အဲ့လိုပဲကျွန်တော်လူမျိုးဖြစ်ခြင်းနဲ့ဟိုကျွန်တော်ဒီလူမျိုးပုံစံမျိုးလေးကိုလူကျင်တဲ့လူတွေလည်းရှိမယ်လို့မျှော်လင့်ထားလို့ကျွန်တော်တော့မို့ကောင်းတယ်ခင်ဗျာဒီရှင်းဝင်းရဲ့ team ကတော့မန်လီမြို့ပတ်လန်မန်လီတောင်ရဲ့အရှိတ်မြုပ်ပဲလုံးမှာတရှိပါတယ်ကျွေးရီကုန်းချီအောင်ဟုတ်ကဲ့ဆော်ဘရောကပြီးရင်ဒီညအောင်လဲမန်လေးမှာရှိရလူပဲဖြစ်နေရလာရလူပဲဖြစ်ဖြစ်အဲဝင်ပြီးလေ့လာလို့ရပါတယ်လာရဖို့လည်းဖိတ်ခေါ်ပါတယ်မန်လေးမြို့မှာရှိရလူတွေလည်းမန်လေးမြို့လူသားတစ်ဝိုက်မှာအပန်းဖြည့်ရင်မိတ်ဆွေတွေနဲ့လို့လည်းဒီပြည်စုံစကားပြောလို့ရပါတယ်လာခဲ့ကြဖို့ကျွန်တော်ဖိတ်ခေါ်ပါတယ်ပါကစားနဲ့လည်းရင်းနေရင်စာပေနဲ့လည်းရင်းနေရင်ကလေးတွေလည်းလူလူလက်စားရင်လူမျိုးပေါ့နော်။ပုံမှန်ချင်းအသိကိုလေးလာရင်းနေလည်းလာလို့ရတယ်။အားကစားကိုစိတ်ဝင်စားလို့အနေနဲ့လည်းလာလို့ရတယ်။ဟိုအေးစင်စားချင်းတောက်ချင်းလို့နားချင်းလို့လာမယ်ဆိုလည်းလာလို့ရပါတယ်။အဲ့ဒီအတွက်ကိုလည်းဒီကနေ့လည်းပြန်ဖိတ်ခေါ်ပါမယ်ချက်။ဟုတ်ကဲ့ပြန်ပွဲပြီးပေါ်လာတဲ့မြများပြပေါ်လေးဘာသာမိုက်တို့ကကောင်းနေပါပဲဗျာ။ဒီလိုလှုပ်တာမရှိဘူးလေ။ဒီလိုလေးများလေးများယုံလေးဖြစ်လာလေပူကောင်းလေလေပါပဲ။ကျွန်တော်တို့အတက်နိုင်ဆုံးပေါ့နော်ပူဆော့နိုင်တဲ့အတက်ရွယ်ဒီရတော့ဒီလူငယ်လေးတွေလည်းတချို့ပေါ့နော်ကိုယ်နဲ့တွဲပြီးတော့ပေါ်မယ်ပေါ့နော်။အာဒါဒီတခြားဒီမန်းတွေမှာပုံနေတဲ့ဘက်ဝင်ကြည့်ပါဒီရှင်းလုံးပြညာသိုးတက်အောင်ပေါ့နော်။အာဒီကိုယ်နေလည်းကျွန်တော်လာဆော့မယ်။အဲအတန်းနိုင်ဆုံးတော့ဟိုတွဲပေါ်ပြီးတော့ကစားပါမယ်လို့ထုတ်ထားကြ။